အယုံကြည်ခြင်းကကျမတို့ဘဝမှာမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ကျမ်းစာဒီလိုပြောတယ်ယုံကြည်ခြင်းမရှိရင်ဘာမှမတင်မတတ်နိုင်။ယုံကြည်ခြင်းမရှိလို့မရောက်ယုံကြည်ခြင်းမရှိရင်ဖခင်ရဲ့စိတ်တော်နဲ့မတွေ့နိုင်။ယုံကြည်ခြင်းမရှိရင်ကယ်တင်ခြင်းမရနိုင်။ယုံကြည်ခြင်းမရှိရင်အနာရောဂါငြိမ်းခြင်းဆိုတာမဖြစ်နိုင်။ယုံကြည်ခြင်းမရှိရင်အောင်မြင်ခြင်းဆိုတာမရှိဘူး။ယုံကြည်ခြင်းမရှိရင်သေရင်တော့မှကျမတို့ကသာရအသက်ရမှာမဟုတ်ဒါကြောင့်မလို့ကျမတို့ကယုံကြည်ခြင်းကကျမတို့ရဲ့အသက်တာမှာမရှိမဖြစ်လိုအပ်သောအရာတစ်ခုဖြစ်တယ်ယုံကြည်ခြင်းမရှိရင်ကျမတို့ကဘာမှမြေကြီးမှာလှုပ်သွားနိုင်တဲ့သူတွေဖြစ်မှာမဟုတ်လူကျို့တွေကပြောတယ်ကျွန်တော်အဖေကကျွန်တော်ကိုမထောက်ပံ့လို့ကျွန်တော်ကကောင်းမွန်တဲ့ပညာရေးသင်ခွင့်မရခဲ့လို့ကျွန်တော်ကသူ့လိုမျိုးခွင့်ရမရလို့တကယ်တော့မဟုတ်ပါဘူးယုံကြည်ခြင်းမရှိတဲ့အတွက်ကြောင့်မလို့ကျမတို့ကကြီးမားတဲ့အမှုတွေမပြုနိုင်တာဖြစ်တယ်ကဘာပေါ်မှာကြည့်လိုက်ပါကြီးမားတဲ့အမှုတွေကိုပြုတဲ့သူတွေကိုကြည့်တဲ့အခါမှာသူတို့ရဲ့အထင်းမှာသူများနဲ့မတူတဲ့ယုံကြည်ခြင်းရှိတယ်ဆိုတော့ကျမတို့တွေ့ရမိတ်ဆွေသင်လဲပဲကြီးမားတဲ့အမှုပြုကျင်တယ်ဆိုရင်ယုံကြည်ခြင်းရှိတဲ့သူဖြစ်ပါစေလူတွေအနေနဲ့မလုံနိုင်တဲ့အရာကိုဖခင်သခင်လုံနိုင်တယ်ဖခင်သခင်လုံနိုင်တာကိုသင်စိတ်ချခြင်းကယုံကြည်ခြင်းဖြစ်တယ်အသင်ရဲ့ခြေနေတယ်သင်ဥပမာဆိုပါစို့ဒီနေ့မှာသင်တွာလာလှုပ်ရှားတယ်သင်အသက်တာမှာကြုံရတဲ့ခက်ခဲတွေရှိရပြဿနာတွေရှိလူအနေနဲ့မဖြေရှင်းနိုင်ပေမဲ့သင်ဖခင်သခင်ကိုတော့တတ်နိုင်တယ်လို့ယုံကြည်တာကိုယ်တော့တက်နိုင်တယ်လို့စိတ်ချတာသင်ရဲ့ယုံကြည်ခြင်းဖြစ်တယ်။ယုံကြည်ခြင်းရှိတဲ့သူတွေကအမြဲတမ်းဖရားသခင်ကိုဖရားနေရာမှာထားတဲ့သူတွေဖြစ်တယ်။လူချို့တွေကဖရားသခင်ကိုဖရားနေရာမှာမထားငါလုံးမရမယ်ငါကြိုးစားမရမယ်ဆိုရအတွေးခွန်နဲ့သွားတဲ့အခါမှာဖရားသခင်လှုပ်ချင်တဲ့လောက်ကြီးမားတဲ့အမှုတွေလုပ်လို့မရဘူး။ငါမတက်နိုင်မဲ့ဖရားတက်နိုင်တယ်ဖရားသခင်ငါအပိုင်းငါလုပ်ရင်သူ့အပိုင်းကိုသူ့လုပ်မယ်လို့သင်စိတ်ချကြယုံကြည်ခြင်းဖြစ်တယ်။အဲ့ဒီယုံကြည်ခြင်းရှိတဲ့လူတွေကအံ့ဩစရာကောင်းတယ်။သူတို့လုံနိုင်တဲ့လောက်ပဲလုံနိုင်တာမဟုတ်တော့။တဘာဝလုံးသူတို့မလုံနိုင်တဲ့အရာတွေသူတို့ဟာလုံတဲ့သူတွေဖြစ်လာတယ်။ဥပမာဆိုပါစို့ကျမတို့စန်းစာတွေမှာမာရိကသာမန်အမျိုးသမီးတစ်ယောက်ပါပဲ။ဒါပေမဲ့ယုံကြည်ခြင်းရှိလာတဲ့အခါမှာမင်္ဂလာရှိသောမိန်းမဖြစ်လာတယ်။ယေရှုခရစ်တော်ကိုတန်ရှင်းသောဝိညာဉ်တော်အားဖြင့်ကိုဝင်ဆောင်ရတဲ့သူဖြစ်လာ။လူအနေနဲ့ဘလို့မှမဖြစ်နိုင်။အမျိုးသားရဲ့မျိုးစိတ်မပါဘဲနဲ့ကိုဝင်ဆောင်ဖို့ဆိုတာဘလို့မှမဖြစ်နိုင်။ဒါပေမဲ့ယုံကြည်ခြင်းနဲ့ကိုယ်တော့ကျွန်မအပေါ်မှာကိုတော့အလိုတိုင်းဖြစ်ပါစေလို့နာခံလိုက်တာဝန်ခံလိုက်တာကယုံကြည်ခြင်းဖြစ်နေပြီးတော့တဘာဝလွန်အရာသူ့ဘဝထဲမှာဖြစ်ဖို့ဖြစ်လာယုံကြည်ခြင်းအသင့်သက်တာထဲမှာခက်ခဲခဲဖြစ်လာတာမဟုတ်သင်ဖျားစကားကိုနားထောင်ခြင်းအဖြစ်သင်ကိုဖျားကယုံကြည်ခြင်းရှိတဲ့သူလို့သတ်မှတ်မှာဖြစ်တယ်ဖရားသခင်ကိုသင်ကသဘောတူခြင်းအဖြစ်ဖရားအလုပ်လုပ်မဲ့အရာတွေကို yes and amen လို့သင်ထူးတဲ့အရာအပေါ်မှာဖရားကံသင်ကိုယုံကြည်ခြင်းရှိတဲ့သူဖြစ်သတ်မှတ်မှာဖြစ်တယ်။ Noah ရဲ့အသက်တာမှာလည်းဖရားအပေါ်မှာစိတ်ချမှုမြင်ရ။ Noah ကိုတည့်ရမှာဖရားပြောတယ်ငါဒီလောကကြီးကိုဖျက်ဆီးတော့မယ်အဲ့အတွက်မင်းနဲ့မင်းရဲ့အိမ်သူအိမ်သားတွေအတွက်သင်မောကိုစောက်ပါ။သင်မောစောက်တဲ့ခါမှာလည်းဖရားခင်ပြောတဲ့အလျားအနံအတိုင်းသူစောက်ရတယ်။သင်မောကအကြီးကြီးဖြစ်တယ်အဲ့ဒီမော်ရီမှာဘာကြောင့်သူတို့နေရမလဲဆိုမြေကြီးပေါ်မှာဖျားသခင်မိုးရွာပြီးတော့မြေကြီးသားတွေအားလုံးကိုဖျက်ဆီးတော့မှာမို့လို့တကယ်တော့ဒီသတင်းကတကယ်ထူးထူးဆန်းဆန်းသတင်းဖြစ်လူတွေကမိုးရွာတယ်ဆိုတခါမှမမြင်ဘူးသေးတခါမှမိုးရွာတယ်ဆိုမကြုံဘူးသေးသူတို့ဘဝမှာမဖြစ်ဘူးသေးတဲ့အရာဒါပေမဲ့ဖျားကနောအေးကိုပြောလာအဲ့ဒါဖြစ်မယ်နောအေးကလေလူတွေပြောတဲ့စကားတွေသူ့ရဲ့အတွေ့အကြုံတွေအပေါ်မှာမတက်မရက်ဖင်းနဲ့ဖရားသခင်ပြောတဲ့စကားပေါ်မှာ तू မတက်ရက်တယ်။ဖရားသခင်ကို तू စိတ်ချတယ်။သူ့ရဲ့ confidence ကဖရားသခင်ဖြစ်တယ်။ဖရားစကားကို तू အရာအားလုံးထက်စိတ်ချတယ်။ဒါကြောင့်မလို့ तू ဖရားသခင်ပြောတဲ့အတိုင်းနာခံပြီးတော့သင်မောကိုစောက်။အဲ့သင်မော तू စောက်တဲ့အခါမှာတကယ်ပဲနော်ခဏလေးမှပြောတဲ့အတိုင်းဖြစ်လာတာမဟုတ်ပါဘူး။နှစ်ပေါင်း120ကြာဖရားသခင်ဂရိပေးတယ်ဒါပေမဲ့လည်းနှစ်ပေါင်း120လောက်ကြာတဲ့အခါမှပဲမိုးကစပြေးရွာလာဒီမှာတစ်ခါလေးမှကျမတို့လည်းကျမတို့ရဲ့ယုံကြည်ခြင်းနဲ့ထားတဲ့အခါမှယုံကြည်ခြင်းရှိရတဲ့ချက်ချင်းအရာအလုံးကဖြစ်လာတာမဟုတ်ပါဘူးအချို့သောအရာတွေကတော့ဟုတ်တယ် instant miracle ချက်ချင်းဖြစ်လာရရှိရယုံကြည်ခြင်းနဲ့တဏှာယောဂတွေဆူတောင်းပေးတယ်အနာယောဂချက်ချင်းငြိမ်းသွားတာရှိရဒါပေမဲ့အချို့သောအရာတွေကဖရားသခင်စကားကိုသင်ယုံကြည်တဲ့အခါမှစောင့်ရတဲ့ကာလတွေရှိပါတယ်ဒါပေမဲ့အရေးကြီးတာကကျမတို့ဟာယုံကြည်ခြင်းဆက်လက်ပြီးတော့ရှိနေသလားဟာလေလုယာသင်ယုံကြည်ခြင်းနဲ့သွားမှာလားဒါမှမဟုတ်ရင်ကျမတို့ကိုယ့်ရဲ့အမြင်တိုင်းပဲသွားမှာလား
Yongji Jin machine, Jamara de Lulu Vapede. Yongji Jinga, Paya Boma, Secha Jingani Lara Pede. Yongji Jin, Jimare, Ajide, Sore Luria, Jamaru Tapo, Bido, Truma Joda Champo, Bani Loma Hoba. Throw Piat can Tudu Chacha Jamaru Tapo, Bido, Zagapio, Nilule Mahoba. Paya the Kinga, Lurango Chede, Lurango Zagapio Jinne, Lurango Aumime Nilani to Piopiacine, Lumiaoya Nilani, Piopiacine, Dikalama below a Tashi Yamle, Piak and Pobia. Tell me, Ayaji, tomorrow, Eddie Zagago, Giabino, Saint Chamushi the La.